ပုဂိုးတိုင်းရွှေတောင်မြို့နယ်ပြည်တောင်နန်းဒေသတွေကအင်းနိုင်တော်တွေကိုမြို့နယ်မြေစင်းဦးစီးဌာနရဲ့ခွင့်ပြုချက်မရှိပဲကျေးရွာအုပ်ချုပ်ရေးမှုဦးဆောင်တဲ့အဖွဲ့ကခုတ်ထွင်ရှင်းလင်းနေတဲ့အတွက်ဒေသခံတွေစိုးရိမ်နေကြပါတယ်။ဒေါက်ခင်မင်းစောသတင်းပေးပို့ထားတာပါရှင်။ပြည်တောင်မြို့နယ်ပြည်တောင်နန်းဒေသမောင်းချုပ်ကျေးရွာအုပ်စုမြေကင်းကြီးကျေးရွာကအင်းနိုင်တော်တွေကိုခုတ်ထွင်ရှင်းလင်းပြီးအကွက်ဖွင့်နေတဲ့အတွက်ဒေသခံကျေးရွာသားတွေစောင့်နေရေးအခက်ကြုံရနိုင်တာကြောင့်စိုးရိမ်နေကြတာပါ။ပြောရမယ်ဆိုလို့ရှိရင်အုပ်ချုပ်ရေးဖွဲ့စည်းနေရနေပြီးတော့ဒါတွေအကုန်လုံးခုတ်ထင်ပြစ်တယ်ကျွန်တော်တို့ဒီမရှိစင်ရသားတွေကကျွန်တော်တို့ခုဆိုလို့ရှင်လက်မဲ့ဖြစ်သွားပြီကြာလို့ရှင်ကျွန်တော်တို့မှာဒီတော့ဒီတောင်မိကိုမစားလို့ရှင်ကျွန်တော်တို့မှာအထောက်ပို့ပြီးတော့ပြေးဖို့ပဲကျွန်တော်တို့မှာရှိတော့တယ်အဲ့ဒီဒေတာကန်တွေဟာအင်းတိုင်းတော့ကိုမိကိုပြီးအင်းဦးအင်ဖက်နဲ့တခြားတောတဲ့ပစ္စည်းတွေနဲ့ရာတီအလိုက်စားဝင်နေရေးဖြည့်ရှင်းနေကြရတဲ့အတွက်အင်းတိုင်းတော့ကိုအကွက်ချရောင်းချလိုက်မှမလိုလားဘူးလို့ပြောပါတယ်မဟုတ်ကြတော့ကဒီတော့တွေဟိုကုမ္ပဏီတွေဆင်းလာပြီးတော့ဒီတော့ဓာတ်ပုံတွေပါဆင်းရိုက်ပါတယ်ဒီကုမ္ပဏီတွေဓာတ်ပုံတွေဆင်းရိုက်ထားတဲ့တပြိုင်တည်းသူတို့ဒီတော့တွေကိုခုတ်မယ်ခုတ်ထွက်မယ်ရှင်းလင်းပြီးတော့ရင်ပုံစံခွန်ရအောင်ယူမယ်ဒီကုမ္ပဏီတွေရောင်းစားမယ်ဒီလိုယူရချက်နဲ့သူတို့အဖွဲ့အစည်းလင်းကရှိဦးကဒီလိုလုံးဆောင်နေတာပါဒေတာကန်တွေကအင်းတိုင်းတော်မြေလွတ်မြေရိုင်းခုတ်ထွင်ရှင်းလင်းနေမှုကိုမကျေနပ်တဲ့အတွက်ခြေတော်မြို့နယ်မြေစင်းရင်ဌာနကိုတိုက်ကြားခဲ့တယ်လို့ပြောပါတယ်မြေလွတ်မြေလက်ဥပဒေရလေယာဉ်မြေမဟုတ်တဲ့မြေရိုင်းတွေကိုလေယာဉ်မြေပုံစံဖြစ်တဲ့ပုံစံခုနှစ်ထုတ်ပေးမှာမဟုတ်ကြောင်းနဲ့အဲ့ဒီမြေတွေကိုစီမံခန့်ခွဲခြင်းရင်မြေလွတ်မြေရိုင်းဥပဒေနဲ့အညီကြိုတင်လျှောက်ထားရမယ်လို့မြို့နယ်မြေစင်းဦးစီးဌာနမှကပြောပါတယ်။22ရက်8လ2014ပြည်ဆွဲပါဆာမှာ3ည58မြင်းဆောင်လဲစီခွန်းစာခွင့်ပိန်နဲ့3ညခုအဲ့ဒီစာနဲ့ခုပြချက်မရပဲနဲ့မြေလွတ်မြေရိုင်းတွေခုတ်ထွင်ရှင်းလင်းနေတဲ့ကိစ္စကိုရပ်ဆိုင်းထားဖို့နိုင်ငံတော်ပိုင်းမြေလွတ်မြေရိုင်းတွေကိုဖြစ်တဲ့အတွက်လေယာဉ်မြေလွတ်ပိုင်ခွင့်ပြုလက်မှာပုံစံခွန်လဲထုတ်ပေးမှာမဟုတ်ဘူးဆိုတဲ့အကြောင်းမြေလွတ်မြေလမ်းနဲ့မြေရိုင်းစီမံခန့်ခွဲဥပဒေနဲ့အညီပဲလျှောက်ထားဆောင်ရွက်သွားဖို့အကြောင်းကြားစာပေးပို့ထားမှာရပ်ဆိုင်ထားဖို့ပေါ့နော်မလုပ်ပါနဲ့ဥပဒေနဲ့အညီပဲဆောင်ရွက်ဖို့တော့ကျေးရမြေနယ်မြေကျင်းဦးတည်ဌာနမှကမြို့နယ်လေယာဉ်မြေစီမံခန့်ခွဲမှုကော်မတီမှတဆင့်အကြောင်းကြားစာပေးပို့ထားပြီးဖြစ်ကြောင်း DVB ကိုပြောပါတယ်ပေါင်းချုပ်ထန်ကုံတွင်ပြဲတရက်တပင်စင်ရွာစတဲ့ရွာအုပ်စုတွေကဒေသခံတွေဟာစိုက်ပျိုးရေးမကောင်းတဲ့အတွက်အင်းတိုင်းတော်ကိုမိခိုစားတောက်နေကြရတာကြောင့်အင်းတိုင်းတော်ပြည်ထိသွားမှကိုစိုးရိမ်နေကြတာပါညီမခင်မင်းစောပါရှင်